ini nukubato ashin payada kendi tene chino dwe atashin do nukubato sga tashin jin de gone pieno do tu nukubato sga apshin tene chino dwe tuti philo payada ken jesu do chima ne aphil lwe so atashin jin de gone tiesong na mu do payada sga phit de mane yini naukala asin amye pyaung le jin mashi be ne kakaba kong song twa ni twa do nya le be nga sga ma pya bu so re gadi do sga ho yini tene chino dwe ပိုင်ထားမှုတော့ချစ်ချင်းနဲ့တာအဖဖရားရဲ့ယေရှုမြတ်တာအတွက်ယေရှုတင်တယ်ဟာလေလုယာဒါကြောင့်ဒီနေ့ pandemic ဖြစ်တယ်ဒုက္ခတွေရောက်တယ်ကျွန်တော်အမျိုးမျိုးကြိုးစားပြီးတော့မှအသက်ရှင်ပြီးတော့မှမိမိရောက်တဲ့နေရာမိမိရောက်တဲ့နိုင်ငံမိမိမိသားစုနဲ့အသက်ရှင်ပြီးတော့မှအခြေအနေအမျိုးမျိုးကိုကြုံတွေ့ရတော့ညာလည်းပဲယနေ့အေမာနွေလဘုရားသခင်ကတင်တဲ့ကျွန်တော်ရဲ့ဒူရှိသောကြောင့်ထိုဘုရားသခင်ကိုနာမတော်ကိုချီးမွမ်းပါတယ်ထိုဘုရားသခင်ဆက်လက်ပြီးမှပို့ဆောင်ကောင်းပြီးမှဖြစ်ပါတယ်နှုတ်ပတ်တော်ဖတ်ကြားပေးတဲ့ခန္ဓာမှုသူကျေစုတင်ပါတယ်တေကောခန်းကြီး3ခန်းငယ်9နဲ့10ပေါ့နော်ဒီတစ်ခါမှာကျွန်တော်ချာ version တစ်ခုကနေပြီးတော့မှကြည့်ဖို့အတွက်ဒီဘတ်ထဲမှာကျွန်တော်ဆူတောင်းရင်းနဲ့ဘုရားသခင်ရဲ့စကားဘုရားသခင်ရဲ့ခွန်အားပေးတဲ့အရာလေးကိုကျွန်တော်ခံစားမိတာဖြစ်တယ်နံပါတ်1ကခေါင်းစဉ်ကဘာဖြစ်လဲဆိုကြီးထွားအမှတော့ဗမာစကားလဲဆိုရင်ကြီးပွားစီတော်မူသောဘုရားသခင်တာလည်းတတ်နိုင်တယ်ယနေ့စိတ်လက်ကြပြီးတော့မှမျောလင်းချက်မဲ့ပြီးတော့မှစူးစမ်းရင်းနဲ့အစင်မပြေရင်းနဲ့အစင်ပြေဖို့လုံနေရင်းနဲ့ဘာဖြစ်နေတာလဲလို့မိကုန်းထုတ်နေတဲ့တာမရောက်စီရတဲ့ငါသိမတိုးဝမ်းသေးဘူး2020ရှိပြီ2020ကိုစက်တင်ဘာလရောက်ပြီဘာတွေပြစရာရှိပြီလဲလို့ကြည်နေရင်းနဲ့ပြစရာမရှိတော့သူများအတွက်မင်္ဂလာသတင်းကောင်းကတော့ဘာလဲဆိုတော့တင်ကြီးပွားဖို့အတွက်ကြီးပွားစီတော့ဘုရားသခင်စိတ်ဝင်စားနေဖြစ်တယ်တင်ကြီးထွားဖို့အတွက်ကြီးပွားစေတာတင်မဟုတ်ဘူးကြီးပွားစေတာအခြားရမဟုတ်ဘူးကြီးပွားစေမဲ့အရာကလောကရမဟုတ်ဘူးကြီးထွားစေတဲ့အရှင်မင်းနဲ့ကြီးပွားစေတော့သူကဘုရားသခင်ကိုယ်တော်တိုင်ဖြစ်တယ်ဒီစကလုံးလေးဒီနေ့မှာကျွန်တော် text ဆိုပြီးတော့ကျွန်တော်တွင်းနှလုံးကထပ်မှန်ပြီးတော့အလင်းပိတ်လိုက်တယ်လို့အတွင်းဝိညာဉ်ကိုပြန်ပြီးတော့နှိုးဆော်လိုက်တယ်လို့ခံစားရတယ်ပင်မျောလင်းချက်မဲ့နေတယ်စိတ်ဓာတ်ကျနေတယ်လုပ်ငန်းရှာဖွေနေတယ်တိတ်စင်မပြေဘူးဒါမှမဟုတ်ကိုအားမရဘူးဒါမှမဟုတ်ငါဘာမှလဲလို့တင်ပေကိုထုတ်မိတဲ့ပုံကိုတစုံတယောက်အတွက်ဒီစကားကဖယားသခင်ကကြီးပွားစေတော်မူသောဘုရားသခင်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဘုရားသခင်ရဲ့ intention လူသားနဲ့ပတ်သက်ပြီးတော့လူရဲ့အသက်တာနဲ့ပတ်သက်ပြီးတော့ဖယားရဲ့ကနဦးအကြံအစီနဲ့ဘယ်တော့မှမပြောင်းသွားမနဲ့ယနေ့ထိတိုင်အောင်ကျွန်တော်ရဲ့အတွင်းဝိညာဉ်အသက်တာအတွက်လူရဲ့အသက်တာအတွက်ဖယားရဲ့စိတ်လှုပ်ရှားတဲ့ဖြစ်စေခြင်းနဲ့ကျွန်တော်လူပေါ်မှာအမြဲတမ်းမြင်စေခြင်းကသူကိုယ်တိုင်ကြီးပွားစေတဲ့ကြီးပွားခြင်းအသက်တာဖြစ်တယ်။ဘာလို့ဆိုလိုတာလဲဒီနေ့မှာကျွန်တော်ကြည့်တဲ့အခါမှာအတွင်းဝိညာဉ်ဖြစ်တယ်နံပါတ်1ကအတွင်းဝိညာဉ်ကြီးပွားကြီးထွားသောအသက်တာဒီကျမ်းစာရဲ့ background ကိုကြည့်တဲ့အခါမှာ Corinth ဩဝါဒစာပထမစာဆောင်ဆိုတော့ကျွန်တော်သိတဲ့အတိုင်းပဲ Corinth ကိုအသင်းတော်ယနေ့ဖြစ်ပေါ်နေတဲ့ခေတ်ပေါ်အသင်းတော်နောက်ဆုံးသောကာလထဲမှာရှိတဲ့အသင်းတော်တွေရဲ့အခြေအနေနဲ့အရန်တူတဲ့အသင်းတော်ဖြစ်တယ်အမျိုးမျိုးဝိညာဉ်ထဲမှာစုကျေးဇူးဆိုပြီးတော့အငင်းပွားကြတယ်သူကပိုတော်တယ်ဆိုပြီးတော့အငင်းပွားကြတယ်သူ့ရဲ့တရားဟောချက်ပိုကောင်းတယ်ဆိုပြီးတော့အငင်းပွားကြတယ်ဒီနေ့မှာဘာရှိလဲဒီနေ့မှာငါကပေါလုရဲ့တပည့်ငါကအာပေါလုရဲ့တပည့်ဆိုပြီးတော့မှသူတို့ထဲမှာအသင်းတော်တွေဖြစ်ပြီးတော့မှခံယူချက်တွေတမှာကွဲပြီးတော့မှလူရဲ့အထဲမှာတကယ်ပြောမစင်တော့ဇာတိနဲ့ဝိညာဉ်စုကျေးဇူးတွေတိတ်များတယ်လှုပ်ရှားနေတယ်ဖယားစကားတွေကိုလည်းခဏခဏကြားနေတယ်တစ်ချိန်တည်းမှာပဲဇာတိနဲ့တိတ်လှုပ်ရှားနေတဲ့အသင်းတော်ကိုမူတည်ပြီးတော့မှရှင်ပေါလုကစာရေးလိုက်တာဖြစ်တယ်ကောင်းကြီးလာခံစားရတယ်ကိုရတုသင်းတော်ဆိုတာကစီးပွားရေးအခြေအနေအချက်ချာကြတဲ့မြို့မှာရှိသောကြောင့်တစ်ဖက်မှာစီးပွားရေးရှင်ဝင်နဲ့ငွေကြေးအင်အားအာဏာရှိတယ်လို့တစ်ဆက်တည်းမှာပဲအခြားသောအရာဖျားကိုမသိတဲ့နေရာကဖျားကိုစန့်ကျင်ပုံကခြင်းနေရာဖျားကိုစန့်ကျင်ပုံကတော့အတွေးခေါ်အမျိုးမျိုးရှင်တန်ကြီးထွားတဲ့မြို့နေရာculture တဲ့ထမ်းမှာရှုပ်ထွေးမှုများစွာနဲ့ရှိသောနေရာဆိုလဲမမားဘူးဒါပေမဲ့ဒီရဲ့အထဲမှာဖျားစကားပြန်ပြီးလာဟုတ်သူအကြောင်းဒီဟာအကြောင်းဆိုပြီးတော့ဇာတိနဲ့ operation လုပ်နေတဲ့အသက်တာဇာတိကိုအခြေပြုတ်ပြီးတော့ငါဆရာပို့တော်တယ်နော်
ngã xìa mà ngã xìa về đã chăng ngã xìa saka đã ngã đi tu lu về biểu cái ngã xìa saka mà đam mưu thà ra đam mưu tôi tổng tiền chơi cả bộ cao này đi ăn tổng tiền chơi cả bộ cao này luôn biểu bên mà sâu thuê này con này tụi tiền rồi thế mà giờ này xem bao lúc à phải giá được kia nô giống ngọc phiềnวันนี้เราอ่ะphiền biển bên đó mà sa yi lại cái thế mà phải giá nhon giá cái thế mà nên nó này mà mấy bộ tụi tây yi chỉ đấy nó à tết ta cô xoay chả bên đó mà à tết ta cô mà đâu đấy xí đấy ai ya cháu ya đi am ya yêu nên nó đi ta đi ya bộ tụi giờ này à tết ta chỉ qua gì một lâu ta cả lu mà hậu bù luôn biển bị đứt bên nào phiền đấy bây giờ chơi mà đấyကျွန်တော်ဘာဖြစ်လို့ဒီဟာလေးကိုနှုတ်ပတ်တော့ဖိုက်ပြင်းနဲ့ဘာကိုခွန်ထမှမခွန်ရလဲဆိုတော့ဒီ pandemic ပြီးသွားရင်ဒီ pandemic အတွင်းမှာကမ္ဘာရဲ့ culture ကြီးကချိန်သွားတယ် trend နဲ့ချိန်သွားတယ်လှုပ်ရှားမှုတွေချိန်သွားတယ်စီးပွားရေး style တွေချိန်သွားတယ်ကိုယ်ကွယ်မှုတွေခုချိန်နေလူတွေစုံတွေ့လို့မရသေးဘူးဒါဆိုရင်ရှေ့ဆက်အနာဂတ်မှာဘာဖြစ်လာမလဲဆိုပြီးမှကျွန်တော်ခေါင်းဆောင်တွေဝิญญาခေါင်းဆောင်တွေကျွန်တော်တို့ကိုယ်တိုင်တန်တရားများစွာနဲ့အမျိုးနဲ့စိုးရိမ်မှုတွေနဲ့ပြင်ဆင်မှုတွေနဲ့အမျိုးနဲ့ရှိနေတဲ့အချိန်ကာလအတွင်းမှာပဲယနေ့တန်ရှင်းလုံးတော်ဖျားခြင်းနဲ့ရှင်းလင်းတဲ့အတွင်းမှာစိတ်ချမှုတစ်ခုပေးတဲ့အကြောင်းအရာတစ်ခုကအသင်းတော်ဖျားရဲ့ခန္ဓာကိုယ်တော်ဖြစ်တယ်။သူတိတ်စိတ်ဝင်စားတယ်။သူတိတ်တမိုးထားပြီးတော့ဖျားကိုယ်တိုင်စောင့်ကြည့်နေဖြစ်တယ်။ At the same time မှာယုံကြည်သူတို့သူ့ရဲ့သားသမီးတွေဖယားရွေးကောက်ရွေးထုတ်ထားတဲ့သားသမီးတွေအတွက်ရှေ့ဆက်အနာဂတ်အသက်တာအတွက်ဖယားသခင်ကတာဝန်ယူထားတဲ့အတွက်ကြောင့်သူ့ကြောင့်ဒီအရာကြောင့်ကြီးထွားပြီးရှင်သန်နေရဖို့ပဲနဲ့ယနေ့ဆက်ပြီးတော့မှရှင်သန်ကြီးထွားဖို့ကယနေ့ဖယားသခင်ကြောင့်ဖြစ်တယ်ဖယားသခင်ကကြီးပွားစေတာဖြစ်တယ်ဒါကြောင့်ဖယားကြီးပွားစေတာဆိုရင်တင်မကြီးပွားနိုင်တော့တဲ့ကဏ္ဍတင်မကြီးထွားစေနိုင်တဲ့ကဏ္ဍနေရာတိုင်းအတွက်ဖယားရဲ့လက်တော်ဖယားရဲ့အကြံစီတော်ဖယားရဲ့စိတ်ဝင်စားမှုကထိုနေရာမှာရှိတယ်ဒါကြောင့်ဖယားကကြီးထွားစေတာကဖယားသခင်ပါပြောရအောင်ဒီကြီးထွားစေတာဘုရားသခင်ဖြစ်ပါတယ်အာမင်ကြီးထွားစေတာဘုရားသခင်ဖြစ်ပါတယ်ကြီးပွားစေတာထာဝရဘုရားကြီးပွားစေတော့ဘုရားသခင်ဖြစ်တယ်ကြီးပွားစေတော့ဘုရားသခင်ဖြစ်တယ်လူမဟုတ်ဘူးဆိုတော့ပြောတာဖြစ်တယ်ဒါကြောင့်ဒီနေ့အသင်းတော်တွေခေါင်းဆောင်တဲ့သူတွေတိတ်ရေးကြည့်တာမှန်တယ်တိုးတော်များလည်းပဲသူတို့ကြောင့်ဆိုတဲ့နေရာမဟုတ်ပါနဲ့ဒီနေ့ဖယားကြောင့်ဖြစ်တယ်ဆိုတဲ့အရာကိုဒီမှာနှုတ်ကပတ်တော်ပြန်ဖော်ပြထားဖြစ်တယ်ဖယားကြောင့်ဖယားသခင်ကြောင့်ဖြစ်တယ်ဖယားကပွားစေမှာဒါတော့ကျွန်တော်ဘဝမှာကျွန်တော်မလုံနိုင်တဲ့ကဏ္ဍတွေကျွန်တော်တက်တာမှာစက်ပြီးမကြီးထွားနိုင်တော့ကျွန်တော်လက်မြောက်ရှုံးပေးလိုက်တဲ့ကဏ္ဍတွေကျွန်တော်မလုံဆောင်တဲ့ကဏ္ဍနေရာတိုင်းအတွက်တကယ်တမ်းရှင်သန်မှုကိုဖြစ်စေတာကဖယားသခင်ဖြစ်တယ်တဲ့ဘဝတက်တာမှာရှင်စက်ပြီးမှ grow ဖြစ်စီမှာကဖယားသခင်ဖြစ်တယ်ဟုတ်ပြီဆိုတော့ဒီမှာကြည့်ရအောင်မှာအချက်၃ချက်ပထမဆုံးပြန်ပြီးတွေ့ရတာဘာဖြစ်လဲဆိုတော့စိုက်ပျိုးတော်သူရှိတယ်ရေလောင်းတော်သူရှိတယ်ပြီးတော့ရင်ဖယားကကြီးထွားစီတော်သူဖြစ်တယ်လို့ပြောတယ်ဝိညာဉ်အသက်တာတခုဖယားကိုသိကြွမှုနဲ့ဖယားထဲမှာယေရှုကိုသိကြွမှုအတွက်အသက်ရှင်တော်ဖယားကိုသိကြွစေဖို့အတွက်တင့်ဘဝအသက်တာမှာမျိုးစေ့လာချတော်သူလို့ရှိတယ်အဲ့ဒါဒီမှာဆိုရင် plant စိုက်ပျိုးတော်သူလို့ခေါ်တယ်စိုက်ပျိုးတော်သူပြီးတော့ရင်စိုက်ပျိုးတော်သူဒီကိုရင်းတို့အတင်းတော်စဖြစ်လာဖို့အတွက်စိုက်ပျိုးတော်သူကရှင်ဘောလူသူမျိုးစေ့ချခဲ့တယ်ယနေ့တည်းကျွန်တော်ဘဝသက်တာမှာလည်းပဲယနေ့ကျွန်တော်ကိုယ်တိုင်ယနေ့ဖယားမှုတော်မြတ်ချက်မှာရက်ပြီးပြီးယနေ့တိုင်ဒီလိုရောက်နိုင်ဖို့အတွက်ကျွန်တော်ဘဝသက်တာမှာယနေ့လာပြီးတော့စိုက်ပျိုးခဲ့တဲ့ဖယားမှုတော်ဆောင်တယ်တိတ်ကျေးဇူးတင်တယ်ဖယားရှင်ကောင်းကြီးပေးပါစေတစ်ချိန်တော့ကျွန်တော်မိသားစုဟိုးမြန်မာပြည်အလဲကောင်တနေရာမှာချက်တဲပြီးတော့မှဘွားထဲမှာလဲပါပြီးတော့မှအဖြေရှာလို့မရတဲ့အချိန်မှာဖယားသူ့ရဲ့အေဝီလီစီယာတွေလာပို့တယ်ကျွန်တော်တီမိတ်ဆွေတွေလမ်းမကြုံပါဘူးသူကိုယ်တိုင်လာပြီးလာလဲတယ်လာပြီးတော့မှလာတဲတယ်လာတဲ့ပြီးတော့မှတော့ကတော့လာဝင်ငှတယ်လာဆုတောင်းပေးတယ်အချင်းလာဆုတောင်းပေးအချင်းလာဝင်ငှပြီးတော့မှလာမျိုးစိတ်ချသွားတယ်ဘုရားကျေးဇူးပါပဲအဲ့လိုမျိုးစိတ်ချပြီးတော့မှယေရှုဆိုတဲ့အကြောင်းကိုအသက်ရှင်တဲ့ဘုရားနှုတ်ကပတ်တော်စကားကယ်တင်မခြင်းသခင်စကားကိုကြားရတယ်
ကြာရတဲ့ခါမှာလက်ခံပြီးထိုးချစားပြီးတော့မှထိုအသက်ရှင်တဲ့ဘုရားစကားရောက်ရှိလာတဲ့ချိန်စပြီးတော့မှအော်ငါတို့လောကမှာတတ်ရှင်ပြမြုံလင်းချက်မမဲ့ဘူးငါတို့ကအနာဂတ်ရှိတယ်တမန်တော်ဘွားဆိုတာရှိတယ်ထို့တူပဲကဲတင်ပန်းရှင်ဘုရားသခင်ဆိုတာရှိတယ်ငါတို့တွေကြိုးစားပြီးလုပ်နေကြတယ်ကြိုးစားပြီးလုပ်လို့မနိုင်ဘူးတိုးတော်ကြလည်းပဲယနေ့ဘုရားစကားရောက်လာပြီးတော့မှဘုရားစကားလာရှင်းပြပြီးတော့မှအသက်ရှင်တော်ဘုရားရှိတယ်အသက်ရှင်တော်ဘုရားကငါတို့ကိုချစ်ပြီးကဲတင်တယ်ရွေးနှုတ်တဲ့ကားမှာသိခံတယ်ထို့ရောက်ယုံကြည်လို့ထောက်လာသိရတယ်ဆိုရယ်ဂျေဇုတော်စကားဂျေဇုတော်စကားဘုရားရဲ့မေတ္တာစကားကိုကြားပြီးတော့မှထိုလာချတဲ့ဆရာတွေကြောင့်ယနေ့ဘုရားစကားအသက်တာထဲမှာရှင်းပြီးတော့မှဘုရားဝိညာဉ်ကိုရလာပြီးတော့မှအသက်ရှင်ကိုရလာတယ်ထိုနေ့စပြီးတော့မှအမြဲတမ်းအနေခံနေရတယ်တိမ်ငယ်တယ်ဆိုဘဝမှာနေခဲ့တဲ့အရာမှာငါတိမ်ငယ်တာရှိတယ်တော်တော်များလဲယေရှုကြောင့်ငါမှာမင်္ဂလာရှိတယ်ငါဘဝမှာမြောင်လင်းချက်တွေဘလို့ဆက်လို့မသိဘူးတော်တော်လဲယေရှုကြောင့်ထာဝရတတ်ရတယ်ဆိုသိလာတယ်ယနေ့လာပြီးစိုက်ကျဲသွားတော်သူတွေအာမင်ဟာလေလုယာလာပြီးစိုက်ကျဲသွားတဲ့သူများတို့ယနေ့ကျေးဇူးတင်ပါသင်ဘဝမှာထိုကဲတင်ခြင်းစကားကိုလာပြီးဝင်ငါသွားတဲ့ဆရာသမားညီကိုမောင်နှမအရောက်စီတိုင်းအတွက်ကျေးဇူးတင်ပါယနေ့ခဏတင်ဆူတောင်းဖို့တဲ့ပြန်ပြီးဝင်တဲ့အခါမှာကျေးဇူးတင်ပါယနေ့တခါတည်းမှာကျွန်တော်ခေါင်းထဲမှာမဟုတ်တဲ့အရာတွေအများကြီးထည့်ထားတယ်မဖြစ်နိုင်တဲ့အရာတွေမလုံနိုင်တဲ့အရာလူ့ကိုချိန်ခံထည့်ထားတယ်ယနေ့ဘုရားသခင်ပြန်ပြီးတရားစေတာကျေးဇူးတင်တဲ့စကားကျေးဇူးစကားပြန်ပြီးတရားပါသင်ဘဝအသက်တာထဲမှာကဲတင်ခြင်းစကားကိုလာကျဲသွားပေးတဲ့နှုတ်ကပတ်တော်လာပြီးတည်ဆောင်သွားပေးတဲ့ညီကိုမောင်နှမတွေအတွက်ကျေးဇူးတင်ပါယခုရှိနေမယ်ကျေးဇူးတင်လိုက်ပါပြီးတော့ရင်မရှိတယ်နံပါတ်1စိုက်ပျိုးတော်သူပြီးတော့အခါမှာရေလောင်းတော်သူ watering ရေလောင်းခြင်းကတိတ်ရေးကြည့်ပါတယ်ရေလောင်းခြင်းဒီနေ့ဒီပန်းလေးကရေလောင်းဖို့2ရက်လောက်မေ့သွားတဲ့ခါမှာဒီမှာ6တွေ့သွားပြီဒီဟာကြီးမသိပြီးတော့ရင်အောင်ဖို့ကောင်းတာမနေ့ကညိုးပြီးတော့မှတေခါနီလို့ထင်လိုက်တာကျွန်တော်မျိုးသမီးကရေလောင်းတဲ့ခါဆယ်မခေါင်းမှာရေလောင်းတဲ့ခါမှာဒီမိနစ်မှကြည့်လိုက်တော့ကျန်တဲ့ရှင်တန်လို့ရတဲ့ပိုင်းကြီးကအပွင့်နေရလမ်းဆန်းတာကိုတွေ့ရတာဖြစ်တယ်။အော်သူမသိဘူးပဲရှင်တန်ကြီးတော့ကိုရှိတယ်ဆိုတာတွေ့ရတာဖြစ်တယ်။အောင်ဖို့ကောင်းတယ်နော်။ရေလောင်းခြင်းခံရတယ်။ရေလောင်းဖို့မမေ့တော့မမေ့ဖို့အရေးကြီးရတော့။ရေနှုတ်ကပတ်တော်ရေအသက်ရှင်တော်ရေယနေ့အလောင်းခံရတဲ့အသက်တာရှင်တန်ကြီးထွားလာတယ်ရှိတော့ရှိနေတယ်6တွေ့တဲ့ခါမှာမလှပတော့ဘူးတကယ်တော့သူလှပနေတာပဲလှပခဲ့ဘူးတယ်လှပခဲ့တယ်တုံးတော်လည်းအခုချိန်မှာဒီဘက်ကနဲ့ရှင်လိုက်တဲ့ခါမှာသူ့မှာလှပခြင်းက6တွေ့လို့ခံတာတုံးတော်လည်းဒီနေ့ဒီလှပတယ်ဆိုပြီးတော့ဘဝကသူက6တွေ့မလှပတော့မဟုတ်တော့ဘူးလှပြန်လည်းပြီးလှပနိုင်တဲ့အစွမ်းစားရှိနေတဲ့ဖြစ်တယ်ဘာလို့သူကရှင်တန်နေလို့ဖြစ်တယ်ရှင်တန်နေတဲ့ဖြစ်တယ်ဒါကြောင့်ရေလောင်းခြင်းကျွန်တော်နှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့အသက်တာမှာရေလောင်းခံရတယ်ရှင်တန်ကြီးထွားဖို့အတွက်နှုတ်ကပတ်တော်ရေကိုဆက်လက်ပြီးတောက်သုံးနေရတဲ့အသက်တာဖြစ်တယ်ဒီနေ့ pandemic ဖြစ်တယ်အချက်တန်းကြုံတွေ့ရတယ်အခက်ခဲကြုံတွေ့ရတယ်ရင်ဆိုင်စရာတွေတိတ်များတယ်ဘဝရဲ့ခက်ခဲအခြေအနေကြမ်းတမ်းဆုံးအမှန်မိုက်ဆုံးလို့ထင်နေရတဲ့ချိန်တွေဖြစ်တယ်သို့တော်ညာလည်းပဲဖခင်ရဲ့နှုတ်ကပတ်တော်ကိုယနေ့ရေလောင်းတော်သူဖြစ်ဖခင်ရှင်ဆေလွတ်လိုက်တဲ့ဖခင်ရဲ့အမှုတော်ဆောင်နေတင့်ရဲ့အနီးနားမှာအမြဲလာနေချစ်တော်မိတ်ဆွေ online အဖြစ်ဖခင်ရှင်စကားပြောနေတယ်မီဒီယာအဖြစ်ဖခင်ရှင်စကားပြောနေတယ်တစုံတစ်ခုသောအရာမျိုးဖျားခြင်းစကားပြောနေတယ်။ဘာဖြစ်လို့လဲဆိုဘုရားသခင်ဒီအကြည့်ရှုအမြဲတမ်းကြွတော်မူသောဘုရားသခင်ဖြစ်တယ်။ဟာလေလုယာ။ဒါကြောင့်သင်ကိုယ်တိုင်နဲ့ရေလောင်းခြင်းခံရတဲ့ခါမှာသူ့ဘာကိုလဲပြန်လိုက်ပြီးတော့မှရေလောင်းတဲ့တတ်တာဖြစ်ဖို့အတွက်မမေ့ပါနဲ့။ရေလောင်းလိုက်တဲ့ခါမှာရေရတဲ့ခါမှာလန်းဆန်းခြင်းဆိုတာလာတယ်။ဒါကြောင့်ကျွန်တော်ဘုရားတတ်တာမှာဘုရားသခင်ရဲ့နှုတ်ကပတ်တော်တရားတော်နဲ့ကင်းကွာလို့မရဘူး။ကင်းကွာလို့မရဘူးကင်းကွာသွားလိုက်တာနဲ့ညှိုးသွားဒါပေမဲ့မတည်သေးဘူးနော်ရှင်ထဲမှာလည်းစုံပြောက်တင်ညှိုးငယ်လို့ထင်နေဆိုတင်အဲ့ဒါတည်တာမဟုတ်ဘူးညှိုးငယ်လေဘာလိုအပ်တာလဲတင်ရေလောင်တင်ဘဝမှာရေလိုအပ်တယ်နှုတ်ကပတ်တော်ရေလိုအပ်တယ်ဝိညာဉ်တော်ရဲ့အကြည့်ရှုကြွလဲနှင်းကဲလို့ပြန်မချရမှာရေမိုဟေရိုတောင်ယောကစင်သက်လာတဲ့နှင်းတွေကယနေ့
ပြန်လာပြီးလမ်းဆန်းမှုဖြစ်ပြီးတော့စိုက်ပျိုးမှုထဲမှာလမ်းဆန်းစေလိုမျိုးပဲလေမနေ့တိုင်းမှာတည့်ရ6တွေ့နေတဲ့အသက်တာကိုပြန်လဲပြီးတော့မှလမ်းဆန်းဆိုပြေစေဖို့အတွက်ဖယားသခင်ရဲ့နှုတ်ကပတ်တော်အကြံစီလို့ရှိတယ်။ဒါကြောင့်ဒီအသင်းတော်ကိုရိန္သုအသင်းတော်ကိုစိုက်ပျိုးတယ်စိုက်ခံရတယ်စိုက်တယ်ပြီးတော့ရေလောင်ပေးတယ်။နော်စင်နော်ရီယိုလေးပဲဒါပေမဲ့ရီယိုလေးပဲတွားရအောင်တင်ဘွားခု6တွေ့တယ်ဆိုရင်ဖယားသခင်နှုတ်ကပတ်တော်ရှိတယ်နှုတ်ကပတ်တော်ပြန်လဲလန်းဆန်းစေမှာဖြစ်တယ်အသက်ရှင်ခြင်းနဲ့ပြည့်တဲ့ဖယားရဲ့နှုတ်ကပတ်တော်ဖြစ်တယ်ယခုပဲဖယားသက်ရှင်တော်ဝိညာဉ်တော်သည်တင်ကိုတိုးထိပြီးတော့မှတင်ရဲ့6တွေ့နေတဲ့ကဏ္ဍတင်ရဲ့6တွေ့နေတဲ့စိတ်တွေမျောနေကြမဲ့ပြီးတော့မှဟာ6တွေ့လာတယ်ဖယားသခင်တင်ကိုတိုးထိပါစေကျွန်တော်ဆုတောင်းပေးနေပါတယ်ယခုပဲဆုတောင်းပေးနေပါတယ်ဘုရားသခင်တင့်ကိုချစ်တယ်ဘုရားသခင်တင့်ကိုချစ်တယ်ဘုရားသခင်တင့်ကိုမပြစ်ထားဘူးအမြဲတမ်းနောက်ကနေပြီးတော့လိုက်ပြီးတော့မှသူရဲ့လူတွေကိုစေလွတ်နေတယ်အခြေအနေအမျိုးမျိုးကိုကြည့်ပြီးတော့မှစကားပြောနေဒါကြောင့် pandemic ကြောင့်စိတ်ဓာတ်မကျပါနဲ့ COVID-19 ကြောင့်စိတ်ဓာတ်မကျပါနဲ့ဒါကဖယားရဲ့စကားတော်ထဲမှာအကုန်လုံးရှိနေတယ်နောက်ဆုံးတော့ကာလရောက်လာမယ်စစ်တွေဖြစ်မယ်မြေကလေးလုံးမယ်ရေတွေချီးမယ်ယောဂတကူပေါ်လာမယ်သို့တော်ညာလည်းပဲနေတို့အတွက်စိုးရိမ်မှုကြောင့်မရှိဘူးငါကဲမယ်လောက်ပြောင်ကဲမလဲကဘာမြေကြီးပြက်စီးသွားလိမ့်မယ်ဒါပေမဲ့ငါစကားငါဝိညာဉ်ရှိတော်သူကတော့မပြက်စီးရဘူးငါပြန်ကြွလာမယ်ဒါကြောင့်ယနေ့ကျွန်တော်ပွဲတော်မင်္ဂလာဝင်တဲ့ခါမှာအတွေးတော်နဲ့အသားတော်နဲ့ဆက်ဆံခြင်းနဲ့တို့ပြန်ကြွလာခြင်းအမှုရာကိုမျော်လင့်ခြင်းနဲ့ကျွန်တော်လာမှာဖြစ်တယ်။ဒါကြောင့်ယနေ့နှုတ်ကပတ်တော်ကတင့်ကိုခြေလောင်ပေးနေတယ်။ဒီ online ကနေကျွန်တော်စကားတွေပြောပြီးတော့နှုတ်ကပတ်တော်ကြီးညာနေခြင်းဒီတင့်ရဲ့ဝိညာဉ်အသက်တာကိုရေလောင်ပေးနေခြင်းဖြစ်တယ်။တင်းကြီးထွားမှုတစ်ပြားခင်လို့ရှိတယ်။ဒါကြောင့်တတိယချက်ဘုရားသခင်ကကြီးထွားစေတော့ဒါလည်းချက်နဲ့လည်းပြန်ပြောချင်တယ်။ကြီးထွားစေတော်သူလို့ဘုရားသခင်ပြောတာကယနေ့ဒါဆိုရင်စိုက်ပျိုးတော်သူနဲ့ရေလောင်းတော်သူဘယ်သူကပုံရေးကြီးတယ်ဒီထဲမှာတော့ဘုရားကပြောထားတယ်နှုတ်ပတ်တော်ပြောစိုက်ပျိုးတော်သူနဲ့ရေလောင်းတော်သူဒီတလုံးတော့လည်းဖြစ်နေတယ်ဟာဒုက္ခပဲငါ့ကိုဟိုဆရာကဲလေချင်းဟောပြီးငါကဲလေချင်းရတဲ့ငါ့ကိုကဲလေချင်းဟောပြီးတဲ့ဆရာကငါ့ဘဝအတွက်အရေးကြီးဆုံးဒီဆရာမဒီညီကိုကတော့နောက်မှလာပြီးဝင်လာတာတည့်ရမချဘူးဟိုဆရာကဒီဆောက်သွားတာကိုပို့ပြီးဆိုတော့အမျိုးကွဲပြားတဲ့ချိန်မှာဖယားရဲ့အမြင်မှာဖယားသခင်ရဲ့နိုင်ငံတော်ထဲမှာတလုံးတော့ရတယ်ဖြစ်တယ်သူတို့တယောက်ကမကွဲပြားဘူးတဲ့ဖယားသခင်သူတို့တယောက်ကိုကွဲပြားဖို့စေလွတ်လိုက်တာမဟုတ်ဘူးဒါကြောင့်သင်ရဲ့တက်တာထဲမှာသင်ရဲ့နှုတ်ကပတ်တော်လာပြီးတော့မှဝေငှမှုတဲ့ကယ်တင်ခြင်းတို့လာပြီးတော့မှမျိုးစိကျဲသွားတဲ့သူတွေဆက်လက်မတင်ဝိညာဉ်ကြီးထွားဖို့အတွက်ဖျားစေလွတ်လိုက်တဲ့ညီကောင်မောင်နှမတွေဆရာဆရာမတွေအလုံးစုံကဖျားသခင်အတွက်အတူတူပဲတလုံးတဝဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့သူတို့အားလုံးကတဲ့ဖျားသခင်ရဲ့ဥယျာဉ်ထဲမှာအတူတူအလုံးလုံးနေတဲ့သူတွေဖြစ်တယ်။အာမင်။အတူတူအလုံးလုံးနေတာနော်။အတူတူလုံးလုံးတယ်ဆိုတာရန်သူမဟုတ်ဘူး။ငါတို့တွေအားလုံးကသခင်ယေရှုရဲ့ဘက်မှာရှိနေကြတယ်အသင်းတော်ကြီးကျွန်တော်တို့ denomination ရဘယ်တော့ပဲကွဲပြားပေမဲ့ရန်သူလုံးဝမဟုတ်ဘူးဒါပေမဲ့ပြဿနာကတင်မချစ်နိုင်ဘူးဆိုရင်တင်မှာပြဿနာရှိတယ်အသင်းတော်မတူတာ denomination မတူဘူးမှန်တယ်တိုးတော်ညာလည်းပဲမချစ်နိုင်တော့ဘူးဆိုရင်တင်မှာပြဿနာရှိတယ်အားလုံးကဖယားသခင်ရဲ့နိုင်ငံတော်ထဲမှာအမှုတော်မြတ်ထဲမှာဖယားရဲ့ဥယျာဉ်ထဲမှာငါတို့တွေအားလုံးကအတူတူလုပ်နေတဲ့ကြောင့်ဘုရားခင်ရဲ့ရှင်မှာတလုံးတော်ရဖြစ်တယ်လို့ပြောထားတာဖြစ်တယ်ဟုတ်ပြီစက်ကြည့်အောင်ဆိုဒီမှာကျွန်တော်ဘာလို့ရရှိလဲဆိုတော့ဒါကြောင့်ဒီသူ့ရဲ့မူရင်းအတိတ်ပဲမှာကိုလည်းဒီကိုတင်တော့တုံတင်တာချင်းဖြစ်တယ်လို့တို့တယ်တော့ဝင်နေတော့ကျွန်တော်ဘာခံစားရလဲဆိုတော့တစ်စက်တည်းမှာကျွန်တော် application ဆွဲမယ်ဆိုရင် site ပြိုးဖို့အတွက်မျိုးစိဆိုတာတယ်လာတယ် site ပြိုးတော့သူကဘာတယ်လာဆိုမျိုးစိအဲ့မှာချက်ချအောင်နော်မျိုးစိတယ်လာတဲ့ခါမှာအဲ့မျိုးစိကို तू မပိုင်ဘူး site ပြိုးတော့ तू လည်းမပိုင်ဘူးရေလောင်းတော့ तू လည်းမပိုင်ဘူးမျိုးစိကဘယ်သူပိုင်လဲဆိုတော့ဖျားပိုင်တာဆိုအဲ့မျိုးစိထဲမှာရှိတဲ့အသက်ရှင်ခြင်းဒါကြောင့်ကြီးထွား
ကြီးပွားစေတော်သူကဖရာသခင်လို့ပြောတဲ့အခါမှာအဲ့ဒီမျိုးစိတ်ထဲမှာရှိတဲ့ရှင်တန်ကြီးထွားခြင်းအသက်ရှင်ခြင်းအခွင့်ကဖရာသခင်မှာပိုင်တာဒါကြောင့်ဖရာသခင်ကအသက်ကိုပေးတယ်တပါးသောသားတော်ကိုချစ်တော်မူသည့်တိုင်အောင်လောကီသားတော်ကိုချစ်တော်မူ၏အသက်ပေးပြီးချစ်တယ်ဗျာသားတော်ကိုရတော်သူသည်ထာဝရသက်ကိုရတဲ့ကြောင့်သားတော်ရဲ့အသက်ကိုကျွန်တော်ရတဲ့ချိန်မှာထာဝရသက်ကိုရပြန်အဲ့သားတော်ရတဲ့မျိုးစေ့ကနှုတ်ကပတ်တော်မျိုးစေ့ဒါလို့ချက်ကြည့်မယ်ရှင်ပေရုဩရာစာပရမစာဆောင်ခန်းကြီးနှစ်အခန်းငယ်အခန်းကြီး1ခန်းငယ်20မှာဖြစ်ပါတယ်ခန်းကြီး1ခန်းငယ်20မှာဖြစ်တယ်တင်တို့ဒီဖောက်ပြန်ပျက်စီးတတ်သောမျိုးစေ့အဖြစ်ဖြစ်ပေါ်သည်မဟုတ်မဖောက်ပြန်မပျက်စီးတတ်သောမျိုးစေ့တည်သောအသက်ရှင်၍အစဉ်အမြဲတည်တော်မူသောဘုရားသခင်နှုတ်ပတ်တော်အဖြစ်ဖြစ်ပွားသောကြောင့်ညီကိုများကိုချီအောင်မဆောင်အမှန်ချစ်ခြင်းလုံးကစိတ်ထဲမှာတမန်တရားကိုနားထောင်တဲ့ကိုယ်စိတ်နှလုံးကိုစင်ကြယ်စေပြီးမှစင်ကြယ်စေပြီးတဲ့မြင့်စင်ကြယ်သောစိတ်နဲ့အချင်းချင်းအားကြီးသောချစ်ခြင်းမေတ္တာရှိကြတယ်ဒါကြောင့်ဖောက်ပြန်ပျက်စီးတတ်တဲ့မျိုးစေ့နဲ့ဖြစ်တာမဟုတ်ဘူးတဲ့မဖောက်ပြန်မပျက်စီးတတ်တဲ့ဖယားရဲ့နှုတ်ကပတ်တော်မျိုးစေ့နဲ့ဖြစ်တာဖြစ်တော့အဲ့မျိုးစေ့တဲ့မှာအသက်ရှင်ခြင်းဆိုတာပါလာတယ်ဝိညာဉ်တော်ရဲ့အကြောင်းပြောရင်ဖယားရဲ့ဝိညာဉ်ကအသက်ရှင်ခြင်းပေးတာဖြစ်တယ်ဒါကြောင့်ဖယားရဲ့ဝိညာဉ်ကိုဖယားရဲ့အသက်ရှင်စေတော့မျိုးစေ့ကိုရတဲ့အတွက်ကြောင့်ဒီထဲမှာယေရှုကိုရတဲ့ချိန်ကစပြီးတော့မှရှင်တန်ကြီးထွားခြင်းအခွင့်မိုက်ဆက်တာအာမင်ဟာလေလုယာငါတိတ်မတိုးပွားသေးဘူးငါမတိုးပွားနိုင်တော့ဘူးလို့တင့်ကိုယ်တင်ထင်ရင်အဲ့ limitation ရဲ့အတွေးခေါ်တဲ့မှာယနေ့နှုတ်ကပတ်တော်ရဲ့အစစ်မှန်သောအတွေးခေါ်စစ်မှန်သောခံချက်စစ်မှန်သောနှုတ်ကပတ်တော်ရဲ့ရှင်တန်ကြီးထွားခြင်းရွယ်ချက်ကမျိုးစေ့ကဘုရားစီကလာပြီးတော့မှအဲ့မျိုးစေ့ထဲမှာမဖောက်ပြန်မပျက်စီးတတ်ခြင်းနဲ့ရှင်တန်ကြီးထွားခြင်းဆိုတာပါလာတယ်အဲ့ဒါဘုရားစကားဒါကြောင့်ဘုရားဘာပြောလဲဆိုတော့သူ့ရဲ့ပရမဦးဆုံးရည်ရွယ်ချက်ထဲမှာလူကိုဖန်ဆင်းလိုက်တဲ့လူရပေါ်မှာထည့်ပေးလိုက်တဲ့ရည်ရွယ်ချက်ကmultiplication နဲ့ flourishing ပွားများခြင်းကြီးထွားခြင်းအဲ့ဒါခုလုံးပါလာပြီးသားဖြစ်တယ်ဒါကြောင့်ဒီစကားကိုကျွန်တော်ဘာဖြစ်လို့ခဏခဏပြောချင်လဲအဲ့ဒါပြောတဲ့ခါမှာဒီနေ့လက်တွေ့မြင်ရတဲ့ material blessing အကြောင်းကိုဘုရားသခင်အဲ့ဒါပြောတာမဟုတ်သေးဘူးကျွန်တော်ရဲ့အတွင်းဝိညာဉ်ထဲမှာဖယားတဘောတော်ဖယားရဲ့ဝိညာဉ်ဖယားရဲ့နှုတ်ကပတ်တော်အသက်ရှင်သောမျိုးစေ့နဲ့စိုက်ထားတဲ့အသက်တာအတွင်းမှာရှင်တန်ကြီးပွားရသောမင်္ဂလာရှင်တန်ကြီးပွားခြင်းကြီးထွားခြင်းအသက်တာကိုပိုင်ဆိုင်ထားတာဖြစ်တယ်ဒါကြောင့်ယနေ့တော့ဘာမှငါမကြည့်ပွားနိုင်တော့ရေလောင်းပေးတဲ့သူရှိတယ်မျိုးစေ့လာဆိုင်ပေးတဲ့လူရှိတယ်နှစ်ခုလုံးနှစ်ယောက်လုံးကဖယားသခင်ကစီလွတ်လိုက်တယ်ဖယားသခင်အလုံးလုံးစီတဲ့တလုံးတဝတဲ့အလုံးလုံးစီတဲ့သူနှစ်ယောက်လုံးဖြစ်တယ် at the same time မှာကြီးထွားစေတော်မူသောကြီးပွားစေတော်မူသောဖယားသခင်သာလျှင်တတ်နိုင်တယ်ဒါကြောင့်ရေလောင်းသောသူစိုက်တော်သူမတတ်နိုင်ဘူးရေလောင်းသောသူမတတ်နိုင်ဘူးကြီးပွားစေတော်မူသောဘုရားသခင်တတ်တယ်မွေးဟေးအောင်စရာကောင်းတယ်နော်ဒီနေ့သူ့ရဲ့ခန္ဓာကိုယ်တော်တရားတတ်တာထဲမှာကြီးပွားဖို့ကြီးထွားဖို့အတွက်လူမတတ်နိုင်ဘူးဘုရားတတ်နိုင်တယ်လူကြောင့်ဖြစ်တာမဟုတ်ဘူးဘုရားကြောင့်ဖြစ်တာဖြစ်တယ်အာမင်နားလဲစေချင်တယ်နော်အဲ့ဒါပြောလို့လူမလို့ဘူးတခြားရမလို့ပြောနေတာမဟုတ်ဘူးလူကိုတောင်းပြီးတော့မှဘုရားကစီလွတ်လိုက်တာဖယားရှိတဲ့အချိန်ဖယားရှိတဲ့နေရာဖယားအလုပ်လုပ်ခြင်းကဘယ်တော့မှမပြောင်းသွားတဲ့အတွက်ကြောင့်ဖယားရဲ့ကြီးထွားစေခြင်းကြီးပွားစေခြင်းကသင်ရဲ့အသက်တာထဲမှာမဖြစ်နိုင်သောအရာကိုမဖြစ်နိုင်သောအချိန်တွေမှာမလုံနိုင်သောအရာကိုမလုံနိုင်သောအချိန်တွေမှာမကြံစီနိုင်သောအရာကိုမကြံစီနေနိုင်သောအချိန်၌ပင်လင်ဖယားသခင်ကသင်ရဲ့အသက်တာထဲမှာဖြစ်စေနိုင်တာဖြစ်တယ်။ဘာဖြစ်လို့လဲကြီးပွားစီတော်မူသောဖယားသခင်သာလျှင်တတ်နိုင်တယ်အာမင်ဝန်ခံရအောင်ဖယားတတ်နိုင်တယ်အာမင်ဖယားတတ်နိုင်တယ်ချစ်တော်မိတ်ဆွေ
ဒါလေးပဲလို့ပြောမိဒါလေးတော့ခက်တယ်နော်ဒါလေးတော့ကန်တာရှိတယ်လို့ပြောတဲ့သင်ဘဝမှာလက်မြောက်အရှုံးပေးမဲ့နေရာတိုင်းရဲ့ equation ထဲမှာယနေ့ဖယားတတ်နိုင်ဒါဘုရားပြန်ပြောနေတာဖြစ်တယ်အဲ့ဒါကြောင့်ပေါလုလောက်တာမဟုတ်ဘူးလို့သဘောပေါက်စေချင်တာပေါလုကသူကိုယ်တိုင်ပြောပြနေတာပေါလုလည်းလောက်တာမဟုတ်ဘူးလို့ပြန်ပြောပြနေတာမဟုတ်ဘူးဆိုရင်ကျွန်တော်ဘဝမှာလူကိုကြားခံအစားထိုးတဲ့နေရာတွေအများကြီးဖြစ်တာဖြစ်တယ်ငါတယောက်ရဖို့အတွက်ဒီပုဂ္ဂိုလ်ကကူညီမဟို business ပိုင်ရှင်ငါ့ကိုအရင်ကြီး site ပေးမှာဒါမှမဟုတ်ဒါငါရောက်ဖို့အတွက်ကြော်ညာအရန်ကောင်းမှာဒီလို method တွေ idea တွေလိုကောင်းလိုမှာပါတိုးတော်ညာလည်းပဲဒီနေ့ဖျားပြန်ပြောနေရတဲ့ဘဝတက်တမှာမင်္ဂလာရှိပြီးကောင်းစားစေခြင်းအကြောင်းအရာကထာဝရဘုရားဖြစ်နေတယ်ဘုရားဖြစ်တယ်လို့ထပ်ပြီးတော့ပြောပြတာဖြစ်တယ်ဒါကြောင့်အဲ့မှာတစ်စက်မှာပြောလို့ဆိုတော့ဒီမှာမရှိတယ်ဆိုငယ်ရှင်းမှာစိုက်ပြောသောသူနဲ့ရေတော်တော့အတီးတီမိမိလုံးတဲ့အတိုင်းအကျိုးခံရလိမ့်မယ်အာမင်နောက်ဆုံးကျွန်တော် number 4 principle ကဘာဖြစ်လဲဆိုတော့လုံတော်သူကအကျိုးခံစားမှာဖြစ်တယ်လုံဆောင်တော်သူကအကျိုးခံစားမှာဖြစ်တယ်ဖယားသခင်ရဲ့အပေါ်မှာတည်တော်သူကအကျိုးခံစားမှုရှိတယ်အလုံးလုံတော်သူဖြစ်ဖို့အရေးကြီးတယ်လုံဆောင်တော်သူဖြစ်ဖို့အရေးကြီးတယ်ဆက်လက်ပြီးမှရှောက်လန်းနေတော်သူဖြစ်စေဖို့အရေးကြီးတယ်ဝိညာဉ်ထဲမှာဖယားထဲမှာရှိတော်သူဒီရှင်သန်နေတော်သူဖယားကကြီးပွားစေတော်သူကြီးထွားစေတော်သူဖြစ်တယ်ဒါကြောင့်ကြီးထွားစေတော်သူကြီးပွားနေတဲ့တက်တာကရွေ့ရှားမှုရှိတယ်ရုန်းကန်မှုရှိတယ်အာမင်ရုန်းကန်မှုရှိတယ်ကြီးထွားမှုရှိတယ်ဒါကြောင့်သူကလုံတဲ့အတိုင်းအကျိုးခံရတယ်ဒါဆိုသူဝိညာဉ်ထဲမှာတင်ပါလို့မလဲတင်ဘဝအတ္တကျွန်တော်ဘဝအတ္တမှာမျိုးစိတ်လာပြီးစိုက်တော်သူရှိလို့ဒီနေ့ကျွန်တော်ကြီးထွားနေရတယ်ရေလောင်းတော်သူရှိလို့ကျွန်တော်အတ္တဘုရားထဲမှာကြီးတော်ပြမှာဘုရားအမှုတော်ပြမှာပေါင်းနေရတယ်ဘုရားမမာထားနော် the great commission ထဲမှာတင်တို့ဒီတွားနေလူမျိုးတကာတို့ပေါ့ဆိုလူမျိုးတကာတို့မှာသွားပြီးတော့ဝင်ငါခိုင်းတာရှင်တန်ချင်းအသက်ရှင်ကြီးကိုသွားပိတ်ခိုင်းတာကဲပြန်ချင်းတဲ့စကားကိုပြောခိုင်းတာat the same time ဂျေရုဆလင်မြို့ကစ၍ယူဒာပြည်ရှမာရိပြည်မြေကြီးစွန်းတန်အောင်ငါရဲ့တသက်ဖြစ်မယ်လို့ဘုရားမှာထားတဲ့အရာကဒီစကားကိုကိုရန်တူအော်ဒါစာထဲမှာပြောနေတဲ့ရှင်ပေါလုကတင်တဲ့ကျွန်တော်တို့လူမျိုးရဲ့အညာအားကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဘာသာရေးစိတ်အားကြီးလို့သူဖြစ်တယ်။တကယ်လည်းလက်တွေ့လှုပ်ဆောင်တော်သူဖြစ်တယ်။သူ့မှာပြောပြစရာတင်ယူခံယူထားတဲ့ဘာသာရေးထုံးစံဖာရီရှဲဖြစ်တယ်။အမြင့်ဆုံးရောက်သူတင်ထားတဲ့တက်တာဖြစ်တယ်။သို့တော်ညာလည်းပဲဂျေရုဆလင်မြို့ကစ၍ယူဒာပြည်ရှမာရိပြည်မြေကြီးစွန်းတိုင်အောင်လို့ပြောတဲ့အတိုင်းပဲသူ့အတွင်းထဲမှာရှင်တန်တဲ့မျိုးစေ့ကသူ့အတွင်းထဲမှာရှင်တန်တဲ့ဖယားရဲ့စကားကယနေ့ဂျေရုဆလင်မြို့ကနေစပြီးတော့မှဒီ culture ဒီယဉ်ကျေးမှုဒီနားလည်မှုကိုဖျက်ချောပြီးတော့မှတစ်စင်တပါအမျိုးသားတွေရဲ့ထဲမှာငါရဲ့မင်္ဂလာတင်စကားငါရဲ့နာမောက်တည်တော်ဖို့အတွက်ငါရွေးကောက်တော့တစားဖြစ်တယ်လို့ခေါ်ခြင်းခံရတယ်လို့မျိုးပဲယဉ်ကျေးမှုတွေထုံတန်းစင်လာတွေရိုးရာတွေကန့်သက်မှုတွေအကုန်လုံးကိုကြော်ဖြတ်သွားအောင်ကြီးပွားစေတော့ကြီးထွားစေတော့အသက်ရှင်တော့ဖယားသခင်ရဲ့တကူတော်ဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်ယနေ့ကျွန်တော်ပြောချင်တဲ့ချစ်တော်မိတ်ဆွေသင်ဘဝတတမှာကြီးပွားစေဖို့အတွက်ကြီးထွားစေတာကဖယားသခင်ကိုတော်တိုင်ဖြစ်တယ်ဆိုရင်ဂျေရုဆလင်ဆိုတဲ့နေရာထဲမှာမြို့နေတယ်ဂျေရုဆလင်ဆိုတာတင်နေတဲ့နေရာဖြစ်တယ်တင် comfort ဖြစ်နေတဲ့ဇုံလေးထဲမှာဖြစ်တယ်တင်စပ်ပြီးမှမသွားချင်တော့ဒီထဲမှာဆင်ပြေတယ်တိုးတော်ညာလဲဖယားကကြီးထွားစေတယ်ကြီးပွားစေတာဟုတ်ပြီနော်အတွင်းဝိညာဉ်ထဲမှာကြီးပွားစေတာဒီတေကောခန်းကြီးတောင်းထဲမှာအပေါ်မှာဘာကြည့်လဲဆိုတော့နင်တို့တွေတဲ့နို့ပဲတောင်းနေတဲ့တမဟုတ်တော့ဘူးကြည်ခဲ့သောအစာကိုစားရမယ်ဝိညာဉ်တတကြီးပွားစေတယ်ဒါကြောင့်ငါအတွက်ငါခံစားခြင်းငါလိုချင်တာငါတဘောငါတိုင်းဝစွာလာဖို့ပဲဖယားတဘောဖယားစကားဖယားချမ်းစီဖယားလိုတော့ဖယားသခင်ထဲမှာဆိုပြီးတိုး၍နားလဲတင်သောချိန်ဖြစ်တဲ့အတွက်ကြောင့်ယနေ့သူတပည့်ငါတပည့်ဆိုဇာတိတွေကုန်ခွာပြီးတော့မှယနေ့ဖယားက
သူကြီးပွားစေမှာဖြစ်တယ်လို့ဂရိကိုပေးနေတာဒါကြောင့် foundation အပြင်မှာလေယေရှုခရစ်တည်းဟူသောတိုင်မြစ်မှာတပါအခြားသောတိုင်မြစ်ကိုအဘယ်သူမျှမချနိုင်ရိုးရိုးလေးပဲရှင်းရှင်းလေးပဲပြက်ပြက်တာတာနှုတ်ပတ်တော်ပြောထားတာအခြားတိုင်မြစ်မရှိအခြားတိုင်မြစ်အသက်မရှိယေရှုတည်းဟူသောတိုင်မြစ်ပေါ်ပဲ testimony တည်ဆောင်တယ်ဒါကြောင့်ကျွန်တော်အသက်ရှင်ရတယ်လုံဆောင်နေနေ့တိုင်းမှာအသက်ရှင်နေလုံဆောင်ယုံကြည်ခြင်းနဲ့အသက်ရှင်နေတဲ့ပို့ဆောင်နေတဲ့လုံဆောင်နေအရာခတ်သိမ်းအလုံးစုံကအတိတ်ပဲရှိတယ်ကျွန်တော်မှာ wasting နေရကုန်သွားလို့အတိတ်ပဲမဲ့စွာအချိန်ဖြုံးနေစွာဖရားထဲမှာမရှိဘူးတကယ်ဝိညာဉ်တော်ကရှောင်းလန်းသက်ရှင်တော်သူကနေရတန်သက်ရှင်နေတာတိဆောက်ခြင်းပဲစူတောင်းနေခြင်းနဲ့တိဆောက်ခြင်းပဲအချိန်ဖြုံးနေခြင်းမဟုတ်ဘူးဖရားနဲ့စကားပြောနေခြင်းသည်ဖရားနဲ့သက်ရှင်နေခြင်းသည်ကြီးထွားခြင်း grow ဖြစ်နေတဲ့ process ဖြစ်တယ် hallelujah ဘာမှမမြင်တွေ့ရတယ်သို့တော်လည်းကိုရိုနဲ့ဆက်တော်ပြီးတော့ကိုရိုအတွက်လှုပ်ဆောင်နေရခတ်တဲ့လူကိုယ်တိုင်သွားနေမယ်တွားလို့ရအောင်ယနေ့ကျွန်တော်ငွေတွေကိုဆေလို့နေတယ်စူတောင်းကြီးကိုကြီးကိုဆေလို့နေတစုံတရာနဲ့ကျွန်တော်ယနေ့ငွေအားနဲ့စူတောင်းခြင်းအားနဲ့ကျွန်တော်ဆက်ပြီးလှုပ်ဆောင်နေအားလုံးကတည်ဆောင်နေဘယ်တည်းမှလည်းယေရှုတည်ဟူသောတခုတည်သော foundation ရဲ့ပေါ်မှာယေရှုမှာခြားတဲ့တိုင်မြစ်မှာအခြားမရှိဒါကြောင့်ထိုတိုင်မြစ်ပေါ်မှာရွှေငွေကြောက်ကောက်တစ်တာမြက်ပင်ကောက်ရိုးတို့ကိုထပ်ဆင့်တိဆောက်တော်သူရှိသည်မြတ်အတီးတီးအလုတ်ဒီထင်ရှားလိမ့်မယ်ဟေးတင်ပါလုတ်တယ်လဲဆိုထင်ရှားမယ်တဲ့ရွှေဖြစ်ဒီမာလားငွေဖြစ်ဒီမာလားကြောက်ဖြစ်ဒီမာလားဒါမှမဟုတ်ရင်တစ်သားနဲ့ကောက်ရိုးနဲ့မြက်ပင်ဖြစ်ဒီမာလားအဘယ်သို့မြမှုကဖော်ပြခြင်းနေ့ရက်ဒီမိအဖြစ်ထင်ရှားလိမ့်မည်လူတိုင်းလှုပ်တော်အလုတ်ဒီအဘယ်သို့သောအလုတ်ဖြစ်သည်ကိုမိသည်စစ်ကြောစုံစမ်းလိမ့်မည်ထိုတိုင်းဒီပေါ်မှာထပ်စီတီဆောက်တော်အကျဉ်သူ၏အလုတ်ဒီမြဲထိုသူသည်အကျိုးကိုခံရလိမ့်မည်အကျဉ်သူသည်အလုတ်ဒီကျွမ်းလောင်၏ထိုသူသည်အရှုံးခံရလိမ့်မည်ယနေ့ထပ်ပြောကြည့်ရချစ်တော်မိတ်ဆွေသင်နေ့ရက်တိုင်းအသက်ရှင်နေတာကြီးထွားလို့ဖြစ်တယ်တင်နေ့အတိုင်းသက်ချင်တာဝိညာဉ်ထဲမှာကြီးပွားနေတော်သူဖြစ်တယ်။ဒါကြောင့်ယေရှုရဲ့ပမာတိဆောက်ထားတဲ့ရွှေငွေကြောက်ကောင်းကြောက်တံပရမများခိုင်မာခြင်းအနေနဲ့တိဆောက်ဖို့အတွက်ယေရှုရဲ့ထဲမှာဝိညာဉ်ရဲ့ထဲမှာဇာတိထဲမှာမဟုတ်ဘူးနော်ဝိညာဉ်ထဲမှာတိဆောက်နေတော်သူမှန်ကန်သောနှလုံးသားနဲ့အတွင်းထဲကမှန်ကန်သောနှလုံးသားနဲ့ကိုရောရဲ့တဘောတော့ကိုရောရဲ့စိတ်တော်နဲ့အတူညီညွတ်စွာနဲ့လက်မြောက်အရှုံးပေးပြီးကိုရောအနန္တရကနေတော့အသက်ရှင်နေဖြစ်တယ်။အဲ့လိုတိဆောက်ထားတဲ့လှုပ်ဆောင်မှုတိုင်းကအတိအခံတာမီးနဲ့စစ်မယ်။တစ်သားမြက်ကောက်ရိုးတွေကတော့လောင်ကျွမ်းသွားလိမ့်မယ်။ဒီကြီးရတော့အချိန်ကုန်ပြီးတော့မှအချိန်ကုန်သွားပြီးတော့မှလုတ်ပြီးတော့မှဘာမှလှုပ်เสียမကြံနဲ့မင်းစစ်တဲ့ခါမှာပြာဖြစ်သွားတဲ့အတ္တမမစ်စီဖို့အတွက်ယနေ့တန်ရှင်းသောဝင်တော်ဘုရားကယနေ့ကျွန်တော်နှိုးဆော်နေတာဖြစ်တယ်။ဒါကြောင့်တင်းနဲ့ကျွန်တော်အတွက်ဥယျာဉ်မူဖြစ်သောဖယားသခင်ရဲ့ဥယျာဉ်ထဲမှာကျွန်တော်တို့လှုပ်ဆောင်အသက်ရှင်နေတာဖြစ်တယ်။ဒါကြောင့်တင်းလှုပ်သမျှလုပ်ငန်းတိုင်းကဖယားသခင်အားဖြင့်ဖယားနာမတော်အဖြစ်ဖယားထဲကနေပြီးတော့မှလှုပ်ဆောင်တဲ့ခတ်သိန်းကဖယားကခောက်လုပ်ထားတယ်အသေးဆုံးအလုပ်လုပ်တယ်လို့ထင်တယ်မှဒီအသေးဆုံးအလုပ်လုပ်ကဖယားရဲ့နာမတော်ထဲကနေလှုပ်ဆောင်တတ်ရှင်တဲ့အရာဖြစ်တယ်ဆိုရင်ထိုအရာကအတိတ်ပဲရှိတယ်အာမင်ဟာလေလုယာအတိတ်ပဲရှိတယ်ပြီးသွားရင်ထိုလှုပ်ဆောင်တဲ့အရာကအသီးသီးချင်းနဲ့အတူလှုပ်အားခရှိရဆိုတွေ့ရတယ်ဝမ်းမြောက်စရာပဲဖယားနာမနဲ့ခံရတဲ့အရာဖယားနာမနဲ့ကြုံတွေ့တဲ့အရာကတည်းကအချီးအနီးတစ်ခုမှမရှိတော့ကြောင့်ထိုဘုရားခင်နာမတော်ကဘာဆက်ချီးမွမ်းနေရှိပါစေဒါကြောင့်ထိုဘုရားရဲ့နာမနဲ့နေ့ရက်တိုင်းအသက်ရှင်နေချိန်မှာဘုရားအကြံစီငါဘုရားအတွက်လုပ်နေတယ်ငါကြီးထွားနေတယ်ကြီးထွားခြင်းအတ္တတာလေးလို့တိဆောက်ခြင်းအမှုကိုပြုနေတယ်ဆိုတဲ့ယုံကြည်နားလည်ခြင်းနဲ့တူယနေ့ကြီးပွားစေတဲ့ကြီးထွားစေတဲ့ဘုရားသခင်တင့်ကိုဆက်လက်ပြီးပို့ဆောင်သွားမယ်ဆိုတော့သဘောပေါက်ရင်းနဲ့ရှေ့ဆက်သွားဖို့ဖျားရှင်ကောင်းနေပါစေ